Wahara Nami Tonya Kuze Joshi Lea Lausi. Oh, Tamiarabe. Chansa Pate Luali Lugu Piaga Core A Core Wadi Gube Dwati Chasin Lo Bill of Matari. E Ingle Lusuin E Gani Zeti. ลีอาหลอชิจังซินซาเนี่ยจังซาพัดเตลัวเลยลูกูพยาขอท่าเดนามิลีอากูชาพี่รอสู้พี่รอเตชามัดบาจองดีลูมัดบาลีบาจองดีลูมัดบาลี สินซาสินซาสินซาลาลาลาตะเนเนเนต้องเนหลอกสิกันติต้องเนจอ4เนหลอกสิเอ้อพยาจิสุรจังตุชะทาเดลียาโกพยาบาผิดลุยีทาเดเลยสุย น้ำโยน้ำโยควายสิจิเบลูมโยควายสิจิเอ้อดีมาจิปုံซวยท่าละจิน้ำมีเลียแท้อ่ะตะชู่กูดีมายีเดตะชู่โหเป้มายีท่าบ้าจ่องเนสุยดีดีโลกมาลำเป็นละลันสิเด Lampen Lanshi de Lanchen Lanchen so Lanchen Lanchen Nalanshi Eddie Nalang a Pegu Yomle Dila The Kua Nayere Yomle Nayere Jawa Lanche shouted Luababide เมเยเรจาตัวเดลันจินชอบเดลูกาพยาสิยောက်เดลันจินชอบเดลูกาพยาสิยောက်เดพยาสิพยาเยနိုင်ငံတော်แท้ยောက်เดနိုင်ငံတော်แท้ยောက်เดဟုတ်ပြီဒီလိုဆိုရင်လမ်းဆုံးဘယ်နှနေရလဲနှနေရနှနေရဒီလောကကိုအုပ်စိုးတဲ့အရှင်သခင်ဘယ်နှဦးရှိတယ်နှစ်ဦး ဒီလောကကိုအုပ်စိုးတဲ့အရှင်သခင်ဘယ်နှဦးရှိတယ်နှစ်ဦးရှိတယ်ကဲဒီလောကမှာဒီလမ်းကျယ်လမ်းကျယ်တွေရဲ့အဖနဲ့လမ်းကျင်လျှောက်တဲ့လူအဖမတူတော့ဘူးအဲ့တော့ဆိုရင်အဖဘယ်နှယောက်ရှိတယ်နှစ်ယောက်အဖဘယ်နှယောက်လဲ နှစ်ယောက်ရှိတယ်ကဘာပေါ်မှာရှိတဲ့လူမျိုးတိုင်းတရုတ်လူမျိုးကလားလူမျိုးမြန်မာလူမျိုးချင်းလူမျိုးကချင်လူမျိုးကရင်လူမျိုးအားလုံးဟာဘယ်ကမွေးတယ်လဲတိလားအာဒံဘယ်ကနေမွေးလဲ อาดังก็นี่มวยเลยเบก็นี่มวยเลยอาดังก็นี่มวยเลยดูมาจิอาดังก็นี่มวยหญิงอาดังก็มวยอะไรเนี่ยอยู่ร้านยาบาเลยอปิตาอปิตาฮอบี้แกอาดังก็นี่ดีโลกแท้โอ อาวิสามองโลกแท้มวยลายติยอต้องมาပြောท่าเลยบตุ่ยะตาผิดตัวเลยอปิตาบตุ่ยะตาเลยนัสโซยะตาโซนัสโซยะตาดีโลกมามวยลาได้หลู่ใดหาอปิตาอนีเนมวยลาတော့บตุ่ยะตาเลย
Hopi Nasuyata, Dasuin to do a bemanide. Ah, Wesa among loca manide. Ah, Wesa among loca manide. To do bemanide. Ah, Wesa among loca manide. Timachi. Eda suin, Edima nide. Edi, ah, Wesa among loca manide, Lugo, Pia, corre, call, worry, piomi. Nemo. Pampuin. Ye ko ye ngwe, ye pwe, ti gong, lao gong, a te gong, lu te, mye pin, nyo yin bwe, แกที่กระบะโลกมาหมุยละได้หลูโกพยาขอได้ขอวอเปลี่ยนเปียวมีโมมีโมปันป่วนลอกกองลอกกองปันป่วนลอกกองลอกกองตีกองตีกองลูตีอปิตตาอปิตตาเมเปนเมเปน ดิโลสวยดิโลกมานี่ได้หลูดิฮะเปโลหลูดิแหละเปียวอะปิตาอติโกมาจิติงคาระอนัตตาติงคาระอนัตตาแกพยามีนดูหลูมีนบ่าสู้พยามีนดูหลูมีนบ่าพยาเปียวดูหลูเปียวบ่า พญาจิตโลจิบาพญาจิตโลจิบาแกพญาทิขิงอ่ะญาณศีเดพญาဖြစ်တယ်ဒါကြောင့်မလို့ဖျားမှာဝိညာဉ်မျက်စိရှိတယ်ဖျားမှာဝိညာဉ်မျက်စိရှိတယ်အဲ့တော့ဖျားရဲ့မျက်စိကလူမမြင်တဲ့ဒီဘက်ပိုင်းမြင်ရတယ်ဒီမှာကြည့်လူမမြင်တဲ့ဒီဘက်ပိုင်းကိုဖျားကဘာဖြစ်တယ်မြင်ရတယ်ဘာဖြစ်တယ် มีอะไรแกหลุมก็นั่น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 
ဖျားသခင်ရဲ့နိုင်ငံသားဖြစ်သွားတယ်ဖျားသခင်ရဲ့နိုင်ငံသားဖြစ်သွားတယ်ဖျားသခင်အားဖြင့်ဝိညာဉ်အသက်သင်မွေးတော်သူသည်ဖျားသခင်၏နိုင်ငံသားဖြစ်တယ်ဖျားသခင်အားဖြင့်ဝိညာဉ်အသက်သင်မွေးတော်သူသည်ဖျားသခင်၏နိုင်ငံသားဖြစ်တယ် ဖျားသခင်၏နိုင်ငံသားဖြစ်ပြီးယင်ဤလောကဤဧည့်သည်ဖြစ်သွားတယ်ဖျားသခင်၏နိုင်ငံသားဖြစ်ပြီးယင်ဖျားသခင်၏နိုင်ငံသားဖြစ်ပြီးယင်ဤလောကဤဧည့်သည်ဖြစ်သွားတယ်ဤလောကဤဧည့်သည်ဖြစ်သွားတယ်ယေရှုရဲ့သွေးတော်နဲ့စေကျော်တန့်စင်ပြီးယင် တန်ရှင်းသူလို့ခေါ်တယ်ယေရှုရဲ့သွေးတော်နဲ့စေကျော်တန်ရှင်ခွင့်လွှတ်ခြင်းခံရပြီးယင်ယေရှုရဲ့သွေးတော်နဲ့စေကျော်တန်ရှင်ခွင့်လွှတ်ခြင်းခံရပြီးယင်တန်ရှင်းသူလို့ခေါ်တယ်တန်ရှင်းသူလို့ခေါ်တယ်အိုးမြေအိုးမြေအိုးထင်းဖျားရဲ့လက်တော်ထဲမှာ ရောက်သွားတဲ့အိုးမြေဖြစ်သွားတယ်ရောက်သွားတဲ့အိုးမြေဖြစ်သွားတယ်အိုးမြေဖြစ်သွားရင်တန်ဖိုးရှိသွားပြီအိုးမြေဖြစ်သွားရင်တန်ဖိုးရှိသွားပြီအဲ့ဒီအိုးမြေကနေအိုးကောင်းအိုးမြတ်ဖြစ်အောင်ဖျားလုပ်တယ်အိုးမြေကနေအိုးကောင်းအိုးမြတ်ဖြစ်အောင်ဖျားလုပ်လိုက်တယ်ယတနာမြေအို Yetna sura kritto yetna di te te bu.
Ero edi anima tote tote lion. Pinsi pite crypto night. Pinsi pite crypto night. Tido a kind pitware. Tido a kind pitware. Pinsi crypto night tide a kind so ye. Pinsi crypto night tide a kind so ye. A tita si doare. ပြီးတော့မှာသိုးဖြစ်တဲ့ခရစ်တော်ဤသိုးဖြစ်တဲ့ခရစ်တော်ဤသိုးဖြစ်တဲ့သိုးထင်းဖြစ်တဲ့ခရစ်တော်ရဲ့တန်ကိုမှတ်မိတယ်သိုးထင်းဖြစ်တဲ့ခရစ်တော်ရဲ့တန်ကိုမှတ်မိတယ်ကောင်းတော်မြေဖြစ်တဲ့ကောင်းတော်မြေဖြစ်တဲ့သက်တည်ခံဖြစ်တဲ့သက်တည်ခံဖြစ်တဲ့ခရစ်တော်ဤတပည့်တော်ဖြစ်တဲ့ လူရှင်ဖြစ်တယ်လူရှင်ဖြစ်တယ်ထာဝရအသက်နဲ့ရှင်တော်သူလူရှင်ဖြစ်သွားတယ်ထာဝရအသက်နဲ့ရှင်တော်သူလူရှင်ဖြစ်တယ်မူအမနာမတည်တဲ့ထာဝရအသက်နဲ့မူအမနာမတည်တဲ့ထာဝရအသက်နဲ့ရှင်တော်လူရှင်ဖြစ်သွားတယ်ဒီမှာကြည့် အဲ့တော့အလီးသားတို့လည်းခေါ်တယ်အလီးသားတို့လည်းခေါ်တယ်ဒီလိုဆိုရင်ဖျားသခင်ကခွဲတယ်နော်အဖဘယ်နှဦးရှိတယ်အဖဘယ်နှဦးလဲနှဦးစာတန်အဖအနေမွေးရင်စာတန်အဖအနေမွေးရင်အပြစ်သား လမ်းကျယ်ပေါ်ရောက်လာတယ်အဝိဇ္ဇာအမှောင်နိုင်ငံသားဖြစ်လာတယ်အာဝိယအာဝိယအမှောင်နိုင်ငံသားဖြစ်လာတယ်လောကီသားဖြစ်လာတယ်လောကီသားဖြစ်လာတယ်ဟမ်ဟဲ့လားအဖဖျားကမွေးရင်အဖဖျားကမွေးရင်အလင်းသားဖြစ်သွားတယ် လမ်းကျင်းထဲရောက်သွားတယ်လမ်းကျင်းထဲရောက်သွားတယ်အဖအနှစ်ဦးရှိတယ်အဖနှစ်ဦးရှိတယ်ဘယ်အဖကမွေးတယ်လဲဆိုတာမူတည်တယ်ကဲခွဲခြားလို့တတ်ပြီလားကဲအခုတရားဟောဆရာကဟောမယ်ခရိယန်တရားလည်းယုံမယ်ဒီမှာကြည့်နော် လူဟာမြေမှုတ်ပဲဒီကောင်ပဲလောက်ကောင်ပဲအတေကောင်ပဲအပုတ်ကောင်ပဲအပြစ်သားပဲမျက်ပင်ပဲဦးမေနာမေတိမေတင်ခါယအနတ္တဒီကြောင့်ပဲဟော ဒီကြောင်းပဲပြောဒီကြောင်းပဲစဉ်းစားဒီကြောင်းပဲယုံရင်ဒီတိုင်းပဲဖြစ်တယ်ဟုတ်ဒီဘက်ကအပုတ်စာဆိုအပုတ်စာပြောတယ်လို့အပုတ်စာအပုတ်စာဆိုအပုတ်စာစားရင်ပုတ်စာစားရင်အပုတ်ကောင်ဖြစ်တယ်အပုတ်ကောင်ဖြစ်တယ်အပုတ်စာစားရင်အပုတ်စာစားရင်အပုတ်ကောင်ဖြစ်တယ်လူဟာမြေမှုတ်ပဲ လူဟာအနတ္တပဲလူဟာတင်ခါရပဲလူဟာတင်ခါရပဲအိုမေနာမေတိမာပဲအိုမေနာမေတိမာပဲဒါပဲပြောရင်ဒါပဲပြောရင်ဒါပဲဟောရင်ဒါပဲယုံရင်ဒါပဲယုံရင်ဒီလိုပဲဖြစ်နေမယ်ဒီလိုပဲဖြစ်နေမယ်အဲ့တော့တင်ဒါပဲယုံမလားမယုံဘူးမယုံဘူးအဲ့ဒါဘုသူ့ကိုပြောတယ်လေအပိတ္တာဟုတ်ပြောတာ ဒါဘုသူ့ကိုပြောတယ်လေအပိတ္တာကျမ်းစာဆိုတာအပြစ်သားကိုပြောတဲ့စကားဆိုကျမ်းစာဆိုတာအပြစ်သားကိုပြောတဲ့စကားကျမ်းစာဆိုတာအပြစ်သားကိုပြောတဲ့စကားအခုအဲ့ဒါကျမ်းစာစကားမဟုတ်လားဟုတ်တယ်ဘုသူ့ကိုပြောတယ်လေအပြစ်သားအပြစ်သားကိုပြောထားတာဒါပေမဲ့ဒီမှာရှိတဲ့လူကအပြစ်သားလားဖျားသားလားဖျားသားပါဒီမှာရှိတာအပြစ်သားလားဖျားသားလားဖျားသားပါ ဖျားသားကိုဖျားစကားပြောတယ်ဆို
พระญาติตาด้วยกูพระญาสกาပြောတယ်พระญาติตาด้วยกูพระญาสกาပြောတယ်พระญาပြောတယ်พระญาပြောတယ်တင်ဒီလူရှင်ဖြစ်တယ်တင်ဒီလူရှင်ဖြစ်တယ်တင်ဒီတန်ရှင်သူဖြစ်တယ်တင်ဒီတန်ရှင်သူဖြစ်တယ်တင်ဒီခရစ်တော်ဤသူဖြစ်တယ်တင်ဒီခရစ်တော်ဤသူဖြစ်တယ်တင်ဒီခရစ်တော်ဤတပည့်တော်ဖြစ်တယ်တင်ဒီခရစ်တော်ဤသူဖြစ်တယ် တင်ဒီခရစ်တော်နဲ့တွဲဖက်အမွေခံဖြစ်တယ်တင်ဒီခရစ်တော်နဲ့တွဲဖက်အမွေခံဖြစ်တယ်အဲ့ဒါဖရာဘာသူပြောတယ်လဲဖရာကပြောတယ်ဒါဘာသူပြောတယ်လဲဖရာကပြောတယ်ဘာသူကိုပြောတယ်လဲဖရာကပြောတယ်ဖရာသားတွေကိုပြောတယ်ဖရာသားတို့ကိုပြောတယ်အဲ့ဒါကတန်ရှင်သောအစတန်ရှင်သောအစတန်ရှင်သောအစစာရင်တန်ရှင်သောအစစာရင်တန်ရှင်သူဖြစ်တယ် တန်ရှင်သူဖြစ်ရင်တန်ရှင်သောအစာစားတယ်တန်ရှင်သူဖြစ်ရင်တန်ရှင်သူဖြစ်ရင်တန်ရှင်သောအစာစားတယ်ကောင်းကင်နိုင်ငံသားဖြစ်ရင်ကောင်းကင်နိုင်ငံသားဖြစ်ရင်ကောင်းကင်နိုင်ငံအစာစားတယ်ကောင်းကင်နိုင်ငံအစာစားတယ်ဖျားသားဖြစ်ရင်ဖျားသားဖြစ်ရင်ဖျားဖျားပြောတာနားထောင်နေဖျားပြောတာနားထောင်နေဖျားပြောတာနားထောင်နေ ခရစ်တော်ရဲ့သူဖြစ်ရင်ခရစ်တော်ရဲ့သူဖြစ်ရင်ခရစ်တော်ရဲ့အတန်ကိုမှတ်မိတယ်ခရစ်တော်ရဲ့အတန်ကိုမှတ်မိတယ်တရားစကားကျမ်းစကားဆိုတာဖျားမရှိတဲ့အပြစ်သားကိုပြောတာဖျားမရှိတဲ့အပြစ်သားကိုပြောတာတရားစကားကျမ်းစကားဆိုတာ ဖျားမရှိတဲ့အပြစ်သားကိုပြောတာဖျားမရှိတဲ့အပြစ်သားကိုပြောတာတူလားမတူဘူးစံစာဆိုတာတကပါလုံးမှာရှိတဲ့ဖျားကိုတိတိမတိတိယုံယုံမယုံယုံရှိရှိမရှိရှိလူတိုင်းကိုပြောတဲ့စကားလူတိုင်းကိုပြောတဲ့စကားစံစာဆိုတာစံစာဆိုတာလူတိုင်းကိုပြောတဲ့စကား ဒီကလာကင်ချင်းကချင်းပမာကိုပြောတယ်အလုံးကိုပြောတယ်အလုံးကိုပြောတယ်အဲ့တော့ကျန်းစာထဲမှာရှိတဲ့စကားအလုံးဟာဖျားသားကိုပြောတယ်လို့ပြောရင်မားတယ်ဟုတ်ပြီလားကဲပြည်ပြီကဲ ဒီလိုဆိုရင်ကျမ်းစာထဲမှာလူကိုဖျားမှဲ့ခေါ်တဲ့ထားတဲ့နာမည်၃ရာကိုးဆယ်ကျော်ကိုဘယ်နှစုခွဲရတယ်နှစုနှစုလူနှမျိုးအဖနှစ်ဦးလမ်းနှလမ်းပေါ်မှာရှောက်လန်းနေတယ်လမ်းစုံနှစ်နေရာရောက်မယ်လမ်းကျယ်ပေါ်ရှောက်တဲ့လူဟာ ငရဲမှာလမ်းဆုံးမယ်လမ်းချင်းမှာရှောက်တဲ့လူကငရဲချင်းမှာရှောက်တဲ့လူပါဖျားရဲ့နိုင်ငံတော်မှာရောက်တယ်ဖျားရဲ့နိုင်ငံတော်မှာရောက်တယ်ကဲဒီလိုဆိုရင်တန်ရှင်းတဲ့အစာစားမလားအပုတ်စာစားမလားတန်ရှင်းတဲ့အစာစားမလားစားတယ်အပုတ်စာစားမလားတန်ရှင်းတဲ့အစာစားမလား တရားစကားနားထောင်မလားဖျားစကားနားထောင်မလားတရားစကားနားထောင်မလားဖျားစကားနားထောင်မလားဖျားသားဆိုဖျားစကားနားထောင်မို့ဖျားသားမဖြစ်သေးတဲ့လူကြတော့တရားစကားနားထောင်ရတယ်